ျွန်တော်မှာကောင်းတဲ့ထဲကမကောင်းတာပါတော့ကြီးစားထားလို့မရဘူးကြီးစားထားရင်ညက်နေပါလာတော့ချစ်သူအတွက်ချိန်ပေးရမပေးနိုင်မပေးနိုင်တော့ဘောလီဘောရိုက်လိုက်ဘောလုံးကန်လိုက်စာကြည့်လိုက်သွားလိုက်အဲ့မှာကျွန်တော်ကော်မလီတယောက်တွေ့ထားရေဗျာတက္ကသိုလ်ရောက်စားရတွေ့တယ်သူကလှပါလှပါသူကလှတာလေပို့ပြီးတော့ရှင်ပါလေရှင်နာတဲ့ပို့ပြီးတော့ရှက်တတ်တယ်အရင်ရှက်တတ်တာကျွန်တော်လည်းကိုကိုရံကတော့ပြန်ပြန်꽌ပါတရားမလို့ထင်တာပါပဲရှက်တတ်တဲ့မိန်းကလေးကိုမှုသဘောကျတယ်ဟိုမိန်းကလေးအလှရှက်ရမှုလေးပါမှပြည့်စုံနေရွှေဖလားကိုအနာကွတ်တင့်တယ်မရှက်တတ်ဘူးမလီလှပါရဲ့ပြန်ပြန်ကို꽌လို့ကြောက်တယ်ကြောက်တယ်သူမချေရဲ့အဲ့မိန်ကလေးကရှက်တက်လိုက်တာဘလို့မြန်ရှက်တက်သတုံးလမ်းလျှောက်ရင်စားစုံးနဲ့ညီတယ်လှုပ်လှဲ့လှုပ်လီတီးခီးနဲ့ရွှေပိုးဒီအသာတွန့်တယ်လို့လွန့်ငါလွန့်ငါသွားဟောမရလို့ပြောလိုက်ဦးမုံရွာသူသူတိတ်ဆက်တတ်တာပဲအဲ့ဒါလေးကိုသဘောကျဘလို့ဆက်တတ်တော့တက္ကသိုလ်သက်တမ်းလေးနဲ့မှနှစ်ခါမှောက်လေတယ်လဲမှာပေါ့သူကလပ်စကူးလို့ရှိရင်စောင့်ကြည့်နေတဲ့ကောင်တွေအများကြီးခုနကလူစာုပ်ကလေးတွေကျွန်တော်တို့ခက်ကခုလိုအဲ့ဒီပါရင်ကြီးဦးပြမိန်းကလေးတွေစာုပ်ကလေးတွေပိုက်တာပိုက်ပြီးတော့သွားအဲ့ဒါစတိုင်များသူလာတာခုလည်းပြန်ပိုက်ရင်ပိုက်ကြည့်ရအဲ့ဒါကိုစောင့်ကြည့်တော့လာပြီးအများကြီးချီလန်းမုံကိုကြည့်နော်ကြည်မှန်းသိတော့သူခင်ဗျာရှက်တာပေါ့ရှက်တော့သူချောင်းနဲ့သူတိုက်လဲအဲ့လိုလဲတယ်ကြားတိုင်းကျွန်တော်ကစိတ်မကောင်းတနာရင်ကိုယ်နဲ့လည်းဘာမှမဆိုင်ပါဘူးဒုတိယနေ့ကျတော့ကျွန်တော်ပေါ်လုံးကန်ရင်နဲ့ဒူးပြုတ်သွားပါလေအရွတ်ကွဲထွက်သွားပြန်ခု45ရက်ပြည့်ဘောလီဘောပြန်ရိုက်ထက်꽌သွားဆေးုံပြန်ရောက်ချံဝကုတတရားချင်းပြန်꽌တော့ချံဝပြောတယ်နောက်တစ်ခါလာရင်ဒူကောင်ဖြတ်ပြင်းမယ်ကျွန်တော်မကစားတော့ပါဘူးဘောလုံးလက်ရွေးစင်ဘောလီဘောလက်ရွေးစင်အော်တူပြုတ်သွားပြုတ်သွားဟိုးဆိုးရအကောင်းကဟန်ကြပြန်ပြီဒီစားထားလို့ရပြီကျွန်တော်မင်းကလေးနဲ့တွေ့တဲ့ကောင်မလေးတွေကိုမေးသူပြောပေးစမ်းပါမလေးရှက်လို့တော့သေသွားအောင်မယ်ပြောခိုင်းလို့မရဆန်းနဲ့ကျွန်တော်သူနဲ့တခန်းနဲ့နေတဲ့ကောင်မလေးကိုမှတ်မထင်မင်းနင့်ခန်းနံပါတ်ဘယ်လောက်တုံး1 2 3ရဲ့မှတ်လို့လွဲတာနော်1 2 3ရဲ့သိပြီသူခန်းအဲ့ဒါဆိုသူခန်းလည်းအဲ့ဒါနောက်တနေ့အစား1 2 3ကိုကျွန်တော်စာရေးရတယ်ကျွန်တော်နေတာရွှေပြေးဆောင်ဒီဘက်ကသစ္စာဆောင်ကြားထဲမှာစာတိုက်ရှိတယ်ကျွန်တော်စာရီးရေးပြီးတော့စာတိုက်ကိုသွားထက်စာတိုက်ကလူတွေကသစ္စာဆောင်ဖို့သုံးရကြတယ်စာတိုက်ထုံးစံမယ်လမ်းခေါ်ရင်ကြားတယ်ကျွန်တော်စောင့်ရတယ်တစ်ပတ်ပြည့်ကျွန်တော်တို့စာဝေဘုံကအခန်းတကားကနေအောက်ကိုထိုးပြခဲ့ကျွန်တော်တို့ကြောင်းစင်းလို့သွားရင်တကားဖွင့်လိုက်တဲ့နဲ့ဝေထားတဲ့စာရီတက်နင်းတာကျွန်တော်တကားဖွင့်သေသေးချာချာကြည့်သူ့စာကလေးများထိုးထည့်ထားမလားလို့မတော်တဆတက်နေပြီတစ်သက်လုံးဝန်းနေနေရအနုစိတ်တယ်နော်အနုစိတ်မလာပါဘူး6ဆောင်ကြတော့ဇနီအဲ့လိုတကားကိုရိုးသေးဖွင့်တွေးပြီးအောင်ကြည့်လိုက်ဟုတ်လောက်တယ်။ဘာလို့လဲဒီစိတ်တုံးကတက်ကစိုးတူတက်ကစိုးထူထားတယ်။သူပဲပျော်လိုက်တာဗျာဝန်သာအာရဖောက်ဖက်တယ်။တချောင်းနေပဲအရေအတွက်အိစမရှိပါဘူး။အရေချင်းရေးကြည့်ပါ။ကြည့်လိုက်တယ်။လုံးဝမဖြစ်နိုင်ပါဘူးရှင်။ဩရုံးစာရေးတာကြလို့လုံးဝပါသေး
မဖြစ်နိုင်ပါဘူးရှင်ဆိုတော်ရောပေါ့ကျွန်တော်အဲ့တော့လက်ကစလူရဲ့ကျုံမြဘယ်လျှော့မလဲထက်ရေးနောက်ထပ်6ဆောင်ရေးတော့တကားဖွင့်မှာစာတောင်တွေ့ပြန်ပြီဆွဲဖောက်လိုက်တယ်6ကြောင်အာဒါတော့ဟုတ်ပြီတိုးတက်ပြီအဲ့ဒါလေးကိုကျွန်တော်ဖတ်တယ်ရှင်နဲ့သိပ်ဆွဲကောင်းတာပဲရှင်ရဲ့စူးစမ်းမှုကိုကျွန်မလေးလေးစားစားတန်ဖိုးထားပါလေဒါကြောင့်မို့လို့ရှင်ကိုပြန်ချက်နိုင်ဖို့ကျွန်မစူးစမ်းပါလေဒါပေမဲ့ကျွန်မနှလုံးသားကရှင်နဲ့ပတ်သက်လို့လုံးဝမလှုပ်ရှားပါဘူးရှင်ဒီမှာလည်းလုံးဝပါသေးပိုဆိုးတာပေါ့ဗျာနှလုံးသားမလှုပ်ရှားဘူးဆိုတော့သေပြီဟုတ်တယ်ဗျာကျွန်တော်မလျှော့ပါဘူးတင်ရင်စူးစမ်းပါနောက်တော့ចောင်းတိုက်ဆိုင်မှုလေးတစ်ခုလည်းရှိပါတယ်သူမသိတဲ့နှလုံးသားကိုငိုချစေတဲ့အကြောင်းလေးတစ်ခုရှိတော့ကျွန်တော်စာလေးတစ်စောင်ပြန်လိုက်ပါရှင်းလို့ခြင်းနဲ့ဖြည့်ပေးလိုက်ပါပြီပေးလိုက်ပါအောက်ကဆက်ပါတယ်သို့တော့ကျမရှက်တယ်ဘယ်သူမှမပြောပါနဲ့တယောက်မှရှင်းငယ်ခြင်းနေလည်းမပြောပါနဲ့ကျမနဲ့အကြောင်းမှတွေ့ရင်လည်းလုံးဝနှုတ်မဆက်ပါနဲ့ခေါ်လဲမခေါ်ပါနဲ့ပြောလဲမပြောပါနဲ့ဒီတိုင်းပဲမသိတယ်လို့နေပါညနေပါလာလာဖို့လည်းလုံးဝစိတ်မကူးပါနဲ့အဲ့ဒါကြီးကိုဖတ်ပြီးတော့ပျော်လဲပျော်တယ်မောလဲမောတယ်ကျွန်တော်လည်းအတူတူခန်းနေပဲတငယ်ကြီးညကျကျွန်တော်စာရေးဟဲ့လုံးမနေနဲ့မသိတော့ရမှာမဟုတ်ဘူးတလောက်ဆက်တတ်တာအိနေညာအဲ့လိုလာပြောကျွန်တော်ဒီကောင်ပြန်ပြောခြင်းရပြီရနေပြီမင်းမသိလို့ပြောတာတော့ကြွားခြင်းနဲ့ပြောသူကမပြောရဘူးဆိုတော့မပြောရဘူးဒါပေမဲ့အဲ့ဒီမပြောရတာရက်လည်းပြောတယ်ဗျကျွန်တော်ကိုယ့်ရင်ထဲမှာရင်ချိန်ပြောနေရတာပေါ့ဒီတိုင်းပဲနေရပါတယ်နှုတ်လည်းမဆက်ရပါဘူးဘယ်လိုမှလည်းမသိပါနောက်ဆုံးနေ့ရောက်တဲ့ခါကျတော့အော်နောက်ဆုံးနေ့ရောက်ငါတို့ကွဲခွဲခွာရတော့မယ်သူများချက်သူတွေလို့တွေ့ကြပါလေတွေ့ခွင့်ပေးပါဒါလေးပြောနေအကြောင်းရှိတယ်နော်ဒါတို့သမီးတို့အကြောင်းရှိဟိုလက်ကြီးမှငငယ်ရကလေးကလားတွေပြန်ပြောကြလို့မဟုတ်ဘူးတိတ်ကိုအရေးကြီးတဲ့အကြောင်းရှိတယ်ဗလန်တိုင်းဒေးချက်သူများနေ့အချက်ဆိုတာဘာလို့ဆိုတာပြောကြတယ်ပြောကြတယ်ဒီနေ့ယမတဏ္ဏာတွေကိုချစ်ထင်နေကြတယ်။အဲယမတဏ္ဏာတွေကတဏ္ဏာကိစ္စယမကိစ္စပြီးတာနဲ့ဘာမှမကြံတော့။ကြံဖုတ်ဖက်ခါထားပါ။အချစ်နှလုံးသားထဲမှာကြံ။မြဲတယ်၊ဆွဲတယ်၊ခိုင်မာတယ်၊မျက်နှိုးတယ်၊တသက်တာဘဝပေါ်ကောင်းနေဖြစ်တယ်။သိကြည့်ကြ။အဲ့ဒီယတ္တသင်္ခါရအရေးကြီးဆုံးအဲ့ဒီအချစ်ကိုသေးသေးသိမ့်သိမ့်မမှတ်ယူတင်ဘူးလို့ပြောကြတယ်။ဒီတော့ကျွန်တော်သူ့ကိုခွင့်တောင်းတယ်တနေ့လောက်တွေ့ကြပါလေစာလေးပြန်လာဒီခါတနေ့နေ့နေ့မနေ့9နာရီသစ္စာဆောင်နောက်ဖက်ပောက်ကလာဆောင်မှာဘသူမှမတွေ့ခင်တက္ကသိုလ်တွေကထွက်ကြမယ်ရှက်လို့ညနေကျွန်တော်အိမ်နေမနေ့က3နာရီရေထချိုးနေပါလေအေးမိသေးရင်လည်းသေးပါသေးတော့လေးနာရီစင်းနေဖြစ်ပြီသွားပြီလေးနာရီကသစ္စာဆောင်နောက်ဘက်ကပေါက်ရောက်ပုခုံလေးထိုင်ကဘာဦးလူတို့နေနဲ့လာကိုမျောတာတဲ့ကြီးကျယ်ပါလေချက်သူကိုမျော9နာရီတိထွက်လာတယ်ဟိုးလာလိုက်တာကြည်နူးလိုက်တာနှမ်းကြည့်လာပြီကိုစီလာတာပဲသူကတော့ကျွန်တော်လုံးဝမကြည့်ပါသူ့လမ်းသူကြည့်ပြီးလာနေမကြည့်ချင်နေပါစေလာနေပြီးကျွန်တော်လည်းမထပါဘူးငုတ်တုတ်ကလေးထိုင်နေကျွန်တော်နားရောက်ပြီးစောင့်နေတာကြာပြီလားမေးပါသူနဲ့မပတ်သက်တယ်လို့ပါပဲကျွန်တော်ရှိတဲ့နဲ့ရောက်ပြီးမရက်ဘူးဆက်သွားတယ်သွားပေါ့ကျွန်တော်သိတာပဲကျွန်တော်မတက်ထားပြီးတော့သူ့ဘေးနားလိုက်ပါပခုံးချင်းမထိရပါမထိပါထိဖို့မလိုပါဘူးမထိချင်နေပါစေပေးခြင်းရှင်သွားနေကောင်းလိုက်ကြည်နူး
အချစ်စွာအဲ့ဒါနူးမြက်တယ်ပြင်မွေထိမှမဟုတ်ဘူးမြေချင်းရှင်သွားညလဲတစင်းစောကြီးရောက်နန်းကောညလဲပေါ်တက်ဘယ်သူမှမတွေ့သေးဘူးကျွန်တော်တို့နဲ့ညလဲပေါ်ရောက်သူဟိုဘက်ခုံထိုင်ကျွန်တော်လူလဲလောက်ပြီးသူခုံသွားမထိုင်ပါဘူးသူနဲ့မျက်နှာချင်းဆိုင်ခုံထိုင်ပါတယ်သူရှက်တတ်တယ်လေနားလေပြီးငင်းလေတစင်းနဲ့စီးနေရမှာတော့ဘာလို့သေးုံတခုံနဲ့မထိုင်ရလဲကိစ္စမရှိသူကျွန်တော်ဘာမှမပြောပါကျွန်တော်လည်းဘာမှမပြောပါကျွန်တော်တို့နှစ်ယောက်ကဘာရင်းမှန်းလဲမသိပါဘူးငင်းလေသမားကြီးကိုပြောတယ်ဘုရားကြီးနောက်မဟုတ်ဘူးမောင်ငင်းလေသမားကမြင်းကိုစကြူဆရတဲ့သရေပြားနှစ်ပြားကိုစုံဆောင်ဆွဲပြီးရိုက်လိုက်ပြောင်းမြင်းမလေးကပြေးလာခွတ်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 ကဘာပေါ်မှာအတရာဆုံးဂီတပဲပော့မျူစစ်ပဲတာယာလိုက်တာမြင်းလည်းသမားကကြာဖို့ကိုဝိတ်ညံပြီးတော့မြင်းကိုရွှန်းရွှန်းနဲ့မောင်းကျွန်တော်နှမ်းကြည့်ကဘာပေါ်မှာအလှဆုံးအကဟောသိလှတာပဲဒီကြာဖို့ညံနေကျွန်တော်မျက်စီထဲမှာကုန်းလဓမ္မပင်နန်းနေလလေကလေးတိုက်နေတာအေးကောင်းဖျားကြီးနောက်မှုရောက်ရွှေကျက်ရက်ကိုဖျားကိုသွားမယ်လူရှင်းသူများပြောတယ်ကြားဘူးလို့မရောက်ဘူးပါအဲ့ဒါနဲ့စကိုင်းကားကိုစီးရတယ်မင်းနဲ့စောစောဆိုတော့ရှေကန်းကလူမပါဘူးစပယားကအတွဲလေးမှန်းပြီးတော့ရှေကန်းတက်ရှေကန်းတက်ဟန်ကြပဲပြေးလို့ရသူရှေ့ရတက်ကျွန်တော်နောက်ကတက်ထိုင်ရအဲ့ထိလည်းစကားမပြောပါသွားမင်းကလေးတွေမှာမွေးရပါသူတို့ရည်ချင်းအမှုပညာကြီးရှိတယ်ဗျမယုံမရှိနဲ့အဲ့လောက်ရှက်တတ်တဲ့မင်းကလေးကသူ့ပစံအိတ်ကလေးတွေကတကြားလုံးလေးတစ်လုံးထုတ်ပြီးတော့ကျွန်တော်ဘက်ကပြေးမကြည့်ဘူးလုံးလေးပြေးကြည့်စရာမလိုဘူးအဲ့တကြားလုံးလေးကျွန်တော်ယူတယ်စကလုံးပေါင်းထောင်တောင်းပြောတာတဲ့တန်ဖိုးရှိဒါလေးစက်ကူခဲဘက်ကလေးမဆုတ်အောင်ခွာတယ်ဆုတ်သွားတော့ဘာဖြစ်လဲမဆုတ်เสียဘူးချက်သူပထမဦးဆုံးပေးတယ်တရားလုံးနှုတ်တယ်ဗျာအဲ့ဒီတရားလုံးကိုမစတဲ့တဲ့ကဘာပေါ်မှာအဲ့ဒီချိုးတာမရှိတော့ချိုးဆုံးမဲခဲပတ်စကူလေးသူမမြင်အောင်အိတ်ထဲထက်သိရအောင်မဲတရားရီတညက်ပြီးတော့သိရအောင်ဒါရီဟာအချစ်ပင်ကာရညတ်တာဒီပါပဲရွှေကျက်ရောက်တော့ကားပေါ်ကဆင်းတော့ကြတယ်။နှုတ်ပေါက်ဆိုတော့လက်ပန်းကြီးကပွင့်လိုက်တာ။တဖြုတ်ဖြုတ်နဲ့ကြွေးဇယက်တန်ကြီးကညံလို့အဲ့ဒီဇယက်တန်ကြီးကကြည်တာဗျအရင်တော့ငါနားပူတာနားကြီးစူညံနေတာပဲကွာဇယက်တန်ကြီးမကြိုက်ရင်စူညံနေကြိုက်တော့ကြည်တာตายရလိုက်တဲ့တန်နေလက်ပန်းမွန်ကြီးတွေကတဖြုတ်ဖြုတ်ကြွေးမြေမခတဲ့တပွင့်ကိုလေထဲမှာလိုက်ဖမ်းမိပြီသူ့ကိုသွားပြီးတော့ပေးတယ်ယူတယ်ပန်လို့လည်းမရပါဘူးမရချင်းနေပါစေဒါလေးသူကအမျက်တနှုန်းယူတယ်ချက်သွားရေးစားတယ်ပထမအဦးဆုံးချက်သူစီကကြားရတယ်စကားသုံးလုံးရေးစားတယ်ဟုတ်တာပေါ့နှူရသည်ကြီးช่วยเรียซุลุยาเรยาเรตนเยชาบาเรเยชาเรซอคักแกแกมุบองโหดีๆญัสิกะซาตนเราอัญญาเดตยวาเสวี้ยยีโอเซนเตเรยีโอเซนชิมาเปต่วยบีโหมทักกะเลมูลินยีโอเลยะไสเอลุตะตาบยาลีพงปอมายีหมกกะเลตินทาขั่วหมกยีหมกยีหมกกะเลยีญีตัดดอไสซูအဲ့ဒီခက်ကရေသံဘူးခင်မဟုတ်ဘူးဘီဘိုးလည်းမသိဘူးစီဘိုးလည်းမသိဘူးဘုမတွေ့ကျွန်သူခေါ်သွားရေမုတ်ကလေးနဲ့တမုတ်အပြစ်ခတ်သူ့ပြေးပါလေနောက်ထပ်မင်းကလေးများရဲ့မွေးရပါအနုပညာတွေ့ရပြန်ပြီအဲ့ဒီဆက်တတ်သောမင်းကလေးကကျွန်တော်ပြေးတဲ့ရေတမုတ်တောက်တယ်တဝက်ကုံအောင်တောက်တယ်တဝက်ချန်ထားတယ်ချန်မဲ့တဝက်ကျွန်တော်ပြီးတယ်ဒီပေကတော့
သူ့ကိုမယုံရင်သူတောက်ပြီးကျန်နေတော့တောက်ပါဟာပဲယုံလိမ့်အဲ့ဒီရေတော့ကိုအောင်တောက်ရင်လည်းမကောက်ရေမှုတ်တော့ဝါးစားခြင်းသေးတောက်တယ်ကိုတော့ကျွန်တော်လည်းမဝသေးပါဘူးသူလည်းမဝသေးပါဘူးကျွန်တော်သိပါနောက်တမုတ်ထက်ထက်ကျွန်တော်တဝက်တောက်ကျန်နေတော့သူပြီးကျွန်တော်နောက်လိုက်နောက်လိုက်သူတောက်တယ်သူလည်းမယုံပါဘူးကဘာပေါ်မှာနော်တန်ဖိုးကြီးဆုံးရေနှမုတ်ပါပဲချောကလက်မစ်ရှိတ်ပါညာသွားစမ်းဘာသာကျွန်တော်တို့ရေနှမုတ်နဲ့မလဲနဲ့အချစ်ရဲ့သင်္ကာရယတ္တရဲ့သင်္ကေတတွေပါပဲအဲ့ဒီဟာတွေကနှလုံးသားမှာတသက်မမေ့ပါသူနဲ့ကျွန်တော်နဲ့အခုဒီနေ့ဗလန်တိုင်းဒေးမှာလူတွေကချောကလက်ပေးတယ်အဲ့ဒီဟင်ကျိမှုကိုကျွန်တော်သဘောကျတယ်ချောကလက်ကချိုးတဲ့ထဲမှာခါတာလေးပါစိတ်နာလေးပါစေးထန်းနေကညီကျွေးတဲ့ကောင်တော်လိုက်တာအဲ့ချောကလက်ပေးချစ်သူကိုပေးချောကလက်ကလေးစားတို့တော့သားတို့သမီးတို့တရိပ်ပေးပြသူစဉ်သမီးတို့ဒီနေ့ကာလမှာအချစ်တင်ကြတဲ့ချောကလက်တွေမရိုးသားတော့ရုပ်မှကုန်ပြီအဲ့ဒီချောကလက်ထဲမှာလိန်စိတ်ကြွစေးတွေထည့်ထားအဲ့ဒါစားမြင်တော့ငါပါမော့လိန်စိတ်ကြွပြီဆိုပါစို့တဏှာမှာခေါ်သွားမယ်အဲ့ဒီသားတစ်ခုကိုခေါ်သွားမယ်အဲ့ဒီသားတစ်ခုကိစ္စမှာလိန်ကိစ္စတွေဖြည့်ရှင်းကြမယ်ဖြည့်ရှင်းကြလိမ့်ယမက်တဏှာကိစ္စတွေပြီးသွားပြီပါကြံလို့ဘာမှမကြံဘူးကျွန်တော်တို့ရေနှမုတ်ကအသက်ထက်ဆုံးလွန်းနေလွန်းနေကြံနေအဲ့နောက်တော့ရွှေကျက်ရဲ့ရောက်သူကချမ်းသာကျွန်တော်တငယ်ချင်းတယောက်စင်းရင်တောက်တယ်တလားတီတီပြည့်ပြီးလုံကြီးနဲ့အင်ကြီးမထက်သေးဘူးကျွန်တော်ကစင်းရဲတယ်အစိုးနှစ်ခဲပဲရှိစန့်ကျင်ပဲกว่าအဲ့ဒီနေရာသူကကျွန်တော်ပြောတယ်ဒီနေ့ဒီပစိုးဝက်လာမြင်ထင်သားပြီနေတိုင်းသူတွေ့နေပဲကျွန်တော်ပြန်ပြောတယ်မထင်စရာပါရှိလဲမနေ့ကဟိုပစိုးဆိုတော့ဒီနေ့ဒီပစိုးပေါ့ကွာမိမိဘာတွေကသဘောတူပါမလားကျွန်တော်မေးသူကပြန်ပြောတယ်တူမယ်မထင်ပါဘူးအတော်အတက်စရာကောင်းပါလေပဲလို့ဆိုရင်တူမလို့တက်ကတော်မှာဆရာပြန်ဖြစ်ရင်တော့သူပြောလို့အချင်းပြင်းမယ်ထင်ပါလေတဲ့ဆရာဆိုတော့နိဗ္ဗာန်နိတထောက်ကတိကကတိကကတိကနိထပါမောက္ခနော်ပါမောက္ခနောက်ဆုံးကျောင်းဦးကြီးကျောင်းဦးကြီးဆိုဘုရားဟန်ကြောင်းဝိုင်းတော်လဲနေတယ်တော်ကအဲ့လိုစဉ်းစဉ်းတက်နိုင်ဖြစ်ချင်တယ်ဖြစ်ရမယ်ဖြစ်ရမယ်ကျွန်တော်တော်တယ်ဗျာစတော်တယ်ညွေကြုံမယ်တို့အေးစိတ်ချဖြစ်เสียချုံလိုက်ပါမယ်ချုံလိုက်ပါနောက်ဆုံးနှစ်မှာနှစ်တိုင်း grade 4 grade 5ထွက်တယ်ပြီးတော့လေနောက်ဆုံးနှစ်မှာကျွန်တော် grade 3ပါကျွန်တော်တက်ကသူမဟာဝိဇ္ဇာဆက်တက်မှာစိုးလို့ပါတက်ပြီးရင်တက်ကသူဆရာဖြစ်မှာစိုးလို့ပါလက်တကန်းကလေးကျွန်တော်အတွက်မခုံရပါဘူးမိတဲ့ဂရိတ်ဖိုးကလွယ်လွယ်လေးမိတဲ့ဂရိတ်ဖိုးကမရလိုက်ပါညအထိထွက်ပြီးသားမနဲ့နှစ်ဖြန်မနဲ့ရဇတ်အောက်ခဏီမှညခါမှပြင်လိုက်ကြတယ်ကျွန်တော်တော်တယ်ထက်တယ်အဲ့ဒီမှာဆရာမဂိုင်းနှဂိုင်းကွဲနေဟိုတဂိုင်းဘက်ကဒီကောင်ရိုက်ငါတို့ဘက်ကနာမည်သူတို့ချင်းချင်းရဲ့ကြားမှာညက်ပြီးတော့ကျွန်တော်တက်ကူရောက်လာဖို့ကြေခွဲလိုက်တာဗျာဝန်းနေလိုက်တာဘဝကြီးတစ်ခုလုံးညှော်လင်းချက်တောင်းလန်းနေအိုးတဖြုတ်ဖြုတ်နေပြိုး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 ကျသွားတာကုန်ပါပြီဝေဝါဘာမှခွန်အားမရှိတော့ပါဘူးဘဝကိုပလန်နီးတိတိချာချက်ချက်မှတ်ပြီးတော့အကောင်းဆုံးနေအကောင်းဆုံးစူးစမ်းကြည်မှန်းချက်ထား
ตาโรตมีโรบอกเฉยมาเมนโวเวลพรีเพียร์บลาวๆๆโลกมาดีโลตะเฉ็ดแท้ไผ่ยัดชะไหลตาမျိုးนี่จုံยัดตับไปจုံยัดตับอติกันโลပြောเองแลยาไปเสียอูต่ายมาပြောจับไปต่ายเองปามอกขะอสะดุขะยกไปไอ้หลูลุกขึ้นเนี่ยแท้ปามอกขะไม่ป่าวမပါတဲ့ကျွန်တော်ဆရာကြီးကစအရင်ဆုံးဒုက္ခရောက်မလုတော့ပါလုတော့ပါအဲ့ဒီမှာသားတို့သမီးတို့ပြောချင်ပါတယ်ကျွန်တော်ချက်သူနဲ့လည်းဝေးပြီပေါ့ဝေးပြီပေါ့တက်ကတော့ဆရာဖြစ်မှအစင်းစင်းမြင့်မှမှုသူ့မိဘတွေကစဉ်းစားရုံရှိမှခုလိုစဉ်းစားကြမလို့တော့ထက်တန်းပြတော့မဟုတ်ဘူးကျွန်တော်ရှုပ်တော့တိုင်းပညာဝင်ကလူရဲ့ဂျုံဖြစ်တယ်กว่าဆိုပြီးတော့မှဖေဖော်ဝါရီလပညာရှင်နဲ့ကုန်ကန်နီးကျွန်တော်အလဲရန်မြတ်ဆရာခန့်ကျွန်တော်ပြောတာတဏှာယူရှိသေးတယ်